ာပါရှင်မင်္ဂလာပါတနင်္ဂနွေလောင်းပြခတ်တက်ခတ်မှုရက်စရေသဘောတူစာချုပ် NCA လက်မှတ်ရေးထိုးဖို့မွန်ပြည်သက်ပါတီကမွန်ပြည်သူတွေရဲ့သဘောထားရယူသွားမယ်လို့ပြောပါတယ်ကရင်ပြည်နယ်ကကြာအင်းစိတ်ကြီးမြို့နယ်မှာရှိတဲ့ကျေးရွာပေါင်း20ကျော်ဟာရာသီဥတုပူပြင်းလာတာကြောင့်တောက်သုံးရေရရှိဖို့ခက်ခဲနေကြပါတယ်အစိုးရတမတော်ကထောင်ထားချခဲ့တဲ့စစ်ပေးဒုက္ခတဲ့ဥလာဖိုင်ကံကိုအမြဲဆုံးလူငင်ချက်တာခွင့်ပေးဖို့ဇနီးဖြစ်သူကနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်ထံစာရေးတောင်းဆိုလိုက်ပါတယ်အစီအကိုလက်မရေးထုတ်ဖို့အစီအစဉ်ရှိနေတဲ့အပေါ်မွန်ဗီတူတွေရဲ့တဘောထားတွေကိုလည်းရယူသွားမယ်လို့မွန်ဗီတစ်ပါတီပြည်တွင်းရေးရာတာဝန်ခံကပြောပါရယ်။မွန်ဗီတစ်ပါတီနဲ့မွန်လူမှုအဖွဲ့အစည်းတို့မွန်လူမြန်မျိုးနယ်ရွှေချင်းစာကြီးတိုက်မှာမက်စလ22ရက်နေ့ရတွေ့ဆုံခဲ့ပါရယ်။မွန်ဗီတစ်ပါတီကတနင်္ဂနွေနေ့ပြစ်ခတ်ရက်စရေးတဘောထုတ်စာချုပ် NCA လက်မရေးထုတ်ရေးနဲ့ပတ်သက်ပြီးပြည်သူတွေရဲ့တဘောထားတွေကိုလည်းရယူသွားမယ်လို့ဆွေးနွေးပြောကြားခဲ့တာဖြစ်ပါရယ်။မွန်ပြည်သက်ပါတီအနေနဲ့လည်းငငယ်လမ်းစဉ်ကိုချောင်းနေတဲ့အဖွဲ့အစည်းတစ်ခုပဲပေါ့နော်။ပြီးတော့ပြည်သူစံနာတွေကိုလည်းဖြည့်ဆည်းပေးနေတာပါ။အဲ့ဒီပုံမှာဆိုရင်မွန်ပြည်သက်ပါတီကဘယ်လိုရှင်နေတွေရှိနေတယ်၊ဘယ်လိုလှုပ်ဆောင်ချက်တွေလုပ်နေပါတယ်ဆိုတာမွန်တန်ဃာတော်တွေ၊မွန်လူ့အဖွဲ့အစည်းတွေနဲ့မွန်နိုင်ငံပါတီကိုရှင်းလင်းတင်ပြခဲ့ပါတယ်။ကျွန်တော်တို့အစီရင်ခံပြီးတော့သူတို့အကြံပြုတယ်၊ဝေဖန်သုံးသပ်ခဲ့တယ်၊သူတို့ပေးတဲ့အကြံဉာဏ်တွေလုပ်ငန်းစဉ်အတွက်အထောက်အပံ့ဖြစ်နေတာပေါ့နော်။နိုင်ငံရေးဆွေးနွေးပွဲဝင်ရောက်ဆွေးနွေးနိုင်ဖို့မွန်ပြည်သက်ပါတီက NCA ကိုလက်မှတ်ရေးထိုးတင်တယ်လို့ဆွေးနွေးပွဲကိုတက်ရောက်လာသူတို့ကပြောပါရယ်မွန်ပြည်သက်ပါတီကကြက်ရှိနေတဲ့ညီညွတ်တော်တိုင်းရင်းသားလူမျိုးများဖက်ဒရယ်ကောင်စီ UNFC အဖွဲ့ဝင်တွေကိုတနင်္ဂနွေလပစ်ခတ်တိုက်ခိုက်မှုရက်စရေးတဘောတူစာချုပ် NCA လက်မှတ်ရေးထိုးဖို့ကြိုးပမ်းသိုက်သွင်းသွားမယ်လို့ပြောပါရယ်ရှမ်းပြည်နယ်ကမိုင်းရှူမြို့နယ်ဝမ်လွယ်မော်မဲနောင်အိတ်ကျေးရွာအုပ်စု၃ခုဟာ SSPP SSA ရဲ့ထိန်းချုပ်နယ်မြေဖြစ်တာကြောင့်လုံခြုံမှုမရှိတရားမျှတမှုမရှိဘူးလို့ဆိုပြီးကြားဖြတ်ရွေးကောက်ပွဲမကျင်းပဖို့ခွတ်တောင်းပါတီ NLD ကရွေးကောက်ပွဲကော်မရှင်ထံစတင်ခဲ့ပါတယ်SSPP SSA ကရွေးကောက်ပွဲကိုမနှောက်ယှက်ဘူးပတ်မလိုက်ဘူးပါတီတိုင်းလွတ်လွတ်လပ်လပ်မဲဆွယ်စည်းရုံးနိုင်ကြောင်းစာထုတ်ပြန်ထားဖို့ပါတယ်လို့ SSPP SSA ပြောရေးဆိုခွင့်ရှိသူပုံမှုဆိုင်စုကပြောပါတယ်တကယ်လို့ဒီကျေးရွာအုပ်စု၃ခုမှာကြားဖြတ်ရွေးကောက်ပွဲမလုပ်ရင်ပြည်သူ4000ကျော်မဲပေးပိုင်ခွင့်ဆုံးရှုံးရမှာဖြစ်ပါတယ်ပြည်သူ4000ကျော်မဲပေးပိုင်ခွင့်ဆုံးရှုံးရင်ကြားဖြတ်ရွေးကောက်ပွဲဟာလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲမဟုတ်ဘူးလို့ SNLD ပါတီပြောခွင့်ရပုဂ္ဂိုလ်ဆိုင်လိတ်ကပြောပါတယ်။မတ်လ23ရက်မိုင်းရှုမြို့နယ်ထွေထွေအုပ်ချုပ်ရေးရုံးကအစည်းအဝေးမှာတော့ကြားဖြူပါတီအပါအဝင်ဒေသအတွင်းတိုင်းရင်းသားပါတီတွေကပြည်သူရဲ့မျက်နှာကိုထောက်ထားပြီးရွေးကောက်ပွဲကျင်းပသင့်တယ်လို့တင်ပြခဲ့ကြပါတယ်။မြို့နယ်ရွေးကောက်ပွဲကော်မရှင်ကမဆုံးဖြတ်နိုင်တဲ့အတွက်ပြည်ထောင်စုရွေးကောက်ပွဲစီတင်ပြခဲ့ကြပါတယ်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကအဲ့ဒီကျေးရွာ၃ခုမှာကြားဖြတ်ရွေးကောက်ပွဲကျင်းပဖို့ဆုံးဖြတ်တယ်လို့ပြောပါတယ်ရည်ဒီဥဒုစပီပူလာတာနဲ့အမျှကရင်ပြည်နယ်ကြာအင်းစိတ်ကြီးမြို့နယ်မှာကျေးရွာပေါင်း20ကျော်ကတောက်သုံးရေရရှိဖို့ခက်ခဲလာတယ်လို့ဒေတာခန့်တွေကပြောပါတယ်ဒီနှစ်ကအရင်နှစ်ထက်ရေခမ်းချမှုမြန်ဆန်လာတဲ့အတွက်လက်တလုံးမှာအခုလိုတောက်သုံးရေပြဿနာရှိလာတာဖြစ်တယ်လို့ရွာသားတွေကပြောပါတယ်။မဆလပိုင်းကစပြီးချောင်းရေအဝင်စစ်ရေသုံးမရပဲတောက်သုံးရေကိုတော့တမိုင်ခွဲလောက်ရှိတဲ့ခလေရွာဘက်ကိုတွားခတ်ရတယ်လို့နောင်တရွာကနိုင်မြင့်ထုံးကကရင်သတင်းစင်ကိုပြောပါတယ်။ရွှေအင်းကော့ခမာမရိကလာဝါဘူကုံကြာအင်းနောင်သိမင်္ဂလာကုံကျေးရွာတွေအပောင်းဝဲအဲ့ဒီဒေသကကျေးရွာပေါင်း20ကျော်ကရေခမ်းချမှုပြဿနာတွေနဲ့ကြုံနေရကြပါတယ်ဒီလိုရေရှားပေါင်းမှုကြုံနေရတဲ့ကျေးရွာတွေကိုကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနနဲ့အခြားသက်ဆိုင်ရာဌာနတို့ကမဆလနောက်ဆုံးပတ်မှာတောက်တုံးရေတွေဖြန့်ဝေသွားမယ်လို့ပြောပါတယ်ကရားပြည်နယ်မှာသက်ဆိုင်ရာဌာနကတောင်တူတွေထံပေးအပ်တဲ့လေယာဉ်မြေလုတ်ပိုင်ခွင့်ပုံစံခွန်ဟာမြေပြင်နဲ့ကန့်ညီမှုမရှိမှာကိုဒေတာခန့်တွေကစိုးရိမ်နေကြပါတယ်။အဲဒီကမှာအတိုင်းမှာသူတို့တိုင်းနာကမြေပုံကိုကြည့်ပြီးတိုင်းနာအင်တာနက်မြေပုံကိုကြည့်ပြီးကျွန်တော်တို့ကိုညှို့ခိုင်းတယ်ကျွန်တော်တို့ရွာမှာအဲ့လိုလုပ်တယ်သူတို့အရင်တစ်နှစ်တုန်းကတစ်ခေါက်လာကြည့်သေးတယ်မြေပုံကိုခင်းချပြီးတော့ဒီဘက်ကဥဖဲဘူးဟာဥလော်ရဲဥဖြူအဲ့လိုမျိုးတွေပေါ့တက်ဆိုင်ရာဌာနကလူကိုယ်တိုင်ကိုကြကွင်းစင်းတိုင်းတာချင်းမရှိပဲမြေပုံထဲမှာကြည့်ပြီးခံမှန်းတဲ့အတွက်ကြောင့်လေယာဉ်မြေလုတ်ပိုင်ခွင့်လက်မှတ်ပုံစံခွန်ထုတ်ပေးရာနယ်မြေဒေသတချို့မှာမြေပုံလွှဲမှားမှုတွေဖြစ်ပေါ်မှာကိုဒေသခံတွေကစိုးရိမ်နေကြတယ်လို့ကျေးရွာအုပ်ချုပ်ရေးမှူးတချို့ကပြောကြပါတယ်
မတ်လအတွင်းမှာပြည်내ဝန်ကြီးချုပ်ဦးရဲ့ဖောင်းရှိုကဒီမဆိုမြို့နယ်ဖရူဆိုမြို့နယ်ဘောလခဲမြို့နယ်နဲ့ဖားဆောင်မြို့နယ်တွေမှာလေယံမေလုတ်ပိုင်ခွင့်လက်မှတ်ပုံစံခွင့်ပေးအပ်ပွဲခန္ဓာတွေပြုလုပ်ခဲ့ပါတယ်ကျိုးတို့ရင်းမှတန်းနဲ့ခဲမှာကတိုင်အကျိုးရှိတယ်မရှိဘူးဆိုတာကအရင်တော့ကျွန်တော်တို့ရွာကိုတစ်ခေါက်တော့လာတိုင်းပါတယ်ဒါပေမဲ့သူတို့လာတိုင်းပြီးတော့အတိအကျကျွန်တော်တို့ကိုဘာမှမလုပ်ပေးရသေးဘူးအခုကျွန်တော်တို့ကိုပုံစံခွင့်ပေးမယ်ပြောလို့လာတာပါ2019ခုနှစ်ဖေဖော်ဝါရီလကဝန်ထီကံအပြည့်နဲ့အတွင်းမှာလေယာမေလုတ်ပိုင်ခွင့်ခွင့်ပြုလက်မှတ်ပုံစံခွန်ကိုရက်ကွက်ကျေးရွာအုပ်စု85အုပ်စုတောင်သူပေါင်း 4,500 ကျော်ပိုင်တဲ့အေရိယာသက်သိန်း 4,000 နီးပါးဧကအတွက်ထုတ်ဝေပေးခဲ့တယ်လို့ပြောပါတယ်အဘိလာတရနေ့မှာကျင်းပမယ်အကြောင်းပြရွေးကောက်ပွဲမှာချင်းပြည်နယ်မှာလည်းလွတ်တော်နေရာတနေရာအတွက်ရှင်ပြန်ကြမှာဖြစ်ပါတယ်။တနိုင်ငံလုံးမင်းစန္ဒနယ်ပေါင်း19နေရာအတွက်ကျင်းပမယ်အထဲမှာ2015ရွေးကောက်ပွဲမှာ NLD ကနေအနိုင်ရခဲ့တဲ့နိုင်ငံတော်ဒုတိယမရအဖြစ်တင်မြှောက်ခံရတဲ့ဥဟန်နယ်ဒီပန်တီယူရဲ့နေရာကိုရှင်ပြန်ကြမှာဖြစ်ပါတယ်။လက်လက်နေတဲ့အမျိုးသားလွတ်တော်နေရာအတွက်ချင်းအမျိုးသားဒီမိုကရက်တစ်ပါတီ CNDP အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD နဲ့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီ USDP တို့ရှင်ပြန်ကြမှာဖြစ်ပါတယ် CNDP ကိုယ်စားလှယ်လောင်းအဖြစ်2010ရွေးကောက်ပွဲမှာအနိုင်ရခဲ့တဲ့ဗီဇာတန် NLD ကိုယ်စားလှယ်လောင်းအဖြစ်ဘူးပွဲခိုင်တဲ့ USDP ကိုယ်စားလှယ်လောင်းအဖြစ်ဘူးဆုံးပန်တို့ရှင်ပြန်ကြမှာဖြစ်ပါတယ်ဒီကြပ်ဖြတ်ရွေးကောက်ပွဲအတွက် CNDP ရဲ့လူထုစည်းရုံးရေးဆောင်ဘုတ်ကတော့ဖက်ဒရယ်ပြည်ထောင်စုအရေးဆွေးနွေးတဲ့27ပင်လုံးမှာချင်းကိုစားပြုတ်တက်နိုင်ရေးအတွက် CNDP ကိုရွေးချယ်ကြပါ NLD ကတော့ပုံမုံလုံးချုံတဲ့ဘဝကိုရရှိဖို့ NLD ကိုမဲပေးကြဆို USDP ကတော့မိမိဒေသဖွံ့ဖြိုးဖို့ဦးစိုးပန်းကိုမဲပေးဆိုးလို့ဖြစ်ကြပါတယ်အစိုးရတပ်မတော်ကထောင်ထွန်းချခဲ့တဲ့ရွှေဆက်စစ်ဘေးဒုက္ခတဲ့စခန်းကဦးလာဖိုင်ကမ်ကိုအမြန်ဆုံးလူငိမ့်ချနာခွင့်ပေးဖို့ဇနီးပြည်သူတော်လက်ရှိလူကနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ထံမတ်လ20ရက်နေ့ဆွဲနဲ့စာရေးသားတောင်းဆိုလိုက်တယ်လို့ပြောပါတယ်။အန်တန်တဲ့မရှာလငိုင်းမျိုးကိုကကြွားတိနံမရာငလို့ရရန်ကအန်တီဒီမိုကရေစီပထမကိုအန်တီဒီမိုကရေစီခေတ်မှာလူတစ်ယောက်ကအပြစ်ကျွလို့သူမဟုတ်ရင်နှိမ့်ရှိမစုံနဲ့တရက်တောင်မှထောင်မကြရဘူးအခုဥလုပ်ဖိုင်မှုမှာလဲသူကအပြစ်မရှိပဲနှိမ့်ဆက်မှုကိုအကြီးကျယ်ခံရပြီးနောက်ဆုံးသူထောင်ချခံရတယ်အဲဒါကြောင့်အခုဥထင်ကျော်သမရဖြစ်တဲ့ဒီမိုကရေစီအစိုးရလက်ထက်ရောက်လာပါပြီအခုလိုဥလုပ်ဖိုင်ကံရဲ့လူခွင့်ရချိုးပေါက်ခံရမှုထောင်ချမှုဆိုတာမဖြစ်သင့်တော့ဘူးသမရလုပ်ပိုင်ခွင့်အရလူငိမ့်ချမ်းသာခွင့်ပေးသင့်တယ်တကယ်ကိုချင်းစာပေးတယ်ဆိုရင်အများဆုံးလွတ်ပေးရပါမယ်အခုထမှန်ပြီးအစိုးရဘက်ကဥလပိုင်ကံမြတ်လူခွင့်ရချိုးပေါက်ခံရမှုကိုအရေးတူယူမလုပ်ပေးဘူးဆိုရင်ကျွန်တော်တို့ဘက်ကတော့ဆက်ခံရအောင်ပါပါဒါပေမဲ့သူတို့ရဲ့လုပ်ရက်တွေကိုတော့ကျွန်တော်တို့ရဲ့သမိုင်းမှာတော့ထင်ကျန်သွားမှာဖြစ်ပါတယ်တဟာဒုတိယကြိမ်စာရေးသားတောင်းဆိုတာဖြစ်တယ်လို့ပြောပါတယ်။2017ကချင်ဒေတာဆစ်ဖြစ်ပွားလာချိန်ဦးလဖိုင်ကံမိသားစုဟာဆစ်ရှောင်းအဖြစ်မြစ်ကြီးနားရွှေဆက်ဆစ်ဘေးဒုက္ခတဲ့စခန်းကိုရောက်လာခဲ့တာဖြစ်ပါတယ်။တနစ်ခါကြာမှာဦးလဖိုင်ကံနဲ့မိဆွေတွေတာလောကြီးဖက်ကိုကျွမ်းနွားလိုက်ပါမောင်းကူပေးရာအစိုးရတပ်ခလာရ39ဆစ်ချောင်းကဖမ်းဆီးပြီးနောက်ဆုံးအကျဉ်းချခဲ့တာဖြစ်တယ်လို့ပြောပါတယ်။သူဟာမတရားအသင်းပုံမှဆက်ခွန်မြင်းဆောင်တက်ပောက်ကွဲပုံမှ3မြင်းဆောင်6စတဲ့ပုံမှ5ခုနဲ့တရားစွဲခံခဲ့ရပါတယ်။နောက်ဆုံးမှာတော့ပုံမှ5ခုအနက်နှစ်ခုကြောင့်ထောင်ဒဏ်10နှစ်ကြာခံနေရတာလို့ပေးပို့စာထဲမှာရေးသားထားပါတယ်။မြစ်ကြီးနားအကျဉ်းထောင်မှာကြာခံနေရတဲ့ဦးလာဖိုင်ကံမှာဖမ်းဆီးခံရတော့ကနှိပ်စက်ခံရတဲ့တန်ကြောင့်အခုရက်ပိုင်းကစပြီးကျမရဲ့ပိုဆိုးရွာလာပြီးပြည်သူစေရုံမှာဈေးကူသခံနေရတယ်လို့ဦးမခါကပြောပါတယ်ရခိုင်ပြည်နယ်မှာဆေးရတွင်ဆူလာပြရမယ်လို့ပြောပေမဲ့ဆေးလာကြော်လာပေမဲ့ဆူလာပြမရသေးတဲ့အတွက်ငွေတွင်းလိုက်ကြတဲ့သူတွေမကြည်မနှက်ဖြစ်နေကြပါဗျ။ရခိုင်ပြည်နယ်ကြောက်ပုံမြို့နယ်နေဘူးခန်ကျေးရွာကဒေတာခန်တွေကိုဂျင်းလက်ဒေတာဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနညွှန်ကြားချက်အရလို့ဆိုပြီးအဲ့ဒီရွာကဒေတာခန်တချို့ဟာဆူလာပြရဖို့အတွက်ပြီးခဲ့တဲ့နှစ်ဧပြီလကနေပတ်စံတွေကောက်ခံခဲ့ပေမဲ့အခုချိန်ထိဆူလာပြမရသေးလို့အခုလိုမကြည်မနှက်ဖြစ်နေကြရတာပါ။ရပထမအဖက်မှာတော့ကပထမအသုံးမှာတော့2,200စီသွင်းခဲ့ရပါတယ်။9,000တန်ပစ္စည်းတစ်ခုကို2,200စီသွင်းရတယ်။4,000တန်ကြတော့12,000အဲ့လိုသွင်းရပါတယ်။ဆိုလာပြားက3မျိုး3စားဖြစ်တဲ့အတွက်3ထုတ်သွင်းရပါတယ်။အဲ့ဒီတော့ငွေလာကောက်တဲ့အခါဒီဆက်ရဲ့လက်ွယ်အတွင်းမှာဆိုလာပြားရမယ်ဆိုပြီးတော့ပြောခဲ့တယ်။အခုထိမရဘူးဆိုတာကဒီမရှိစည်းရင်းသားတွေလည်းဘယ်လိုပြောရမလဲ။အဲ့ဒါတွေကိုနည်းနည်းပြောကြင်လာပြီ။ဒီကလူတွေကလည်းစွမ်းဆောင်မဲ့သူမရှိတော့ဒီလိုအသံတိတ်နေရတာဖြစ်ပါတယ်
စေဘီယိုသားကြတဲ့အဲ့ဒီရွာကဒေတာခန်90ကျော်ဟာဆူလာပြားရဖို့အတွက်ဆိုပြီးဝန်တာအိုင်းဟာနဲ့ပတ်စံတွေသူများတွေစီကချင်းကစပားတွေရောင်းနကက်တွေရောင်းနဲ့ပတ်စံတွေပေးတွင်းခဲ့ကြတယ်လို့ပြောကြပါတယ်အခုချိန်မှာဆူလာပြားမရလဲပေးတွင်းလိုက်တဲ့ပတ်စံတွေပြန်လို့ချင်တယ်လို့ပေးတွင်းလိုက်တဲ့သူတွေကပြောကြပါတယ်ကျေလို့ ဒီလေဖုန်ခရီးကနေပြီးရောမှာရာဘူးဆိုပြီးကြီးလေဒေတာဖုန်ရွေးဌာနကနေပြီးတော့ရွာမှာဆူလာပြားရမယ်ဆိုပြီးတော့ဟောပြောလို့သူတို့တွေရောက်တယ်ရောက်တော့ရွာကိုစီးအောင်လိုက်တယ်စီးအောင်လိုက်တော့ရွာကသူတွေကသဘောပေါက်လို့ဒီလိုရမယ်ဆိုပြီးတော့စိတ်ဝင်စားလို့သူတို့အတုလိုက်ကောက်လိုက်တယ်အတုလိုက်ကောက်လိုက်တဲ့အခါမှာပထမတော့ဒုတိယတော့သွင်းလိုက်ပြီးဒီမှာလာဘတ်ဂျက်အကုန်လုံးမှာတော့ရမယ်လို့သူတို့
ြင်ကြောက်တော်မြို့နယ်ထဲကပရဝါကျေးရွာနဲ့ဗုဒ္ဓတောင်မြို့နယ်ထဲကကျေးရွာတချို့မှာလည်းဖြစ်ပေါ်နေတယ်လို့ဒေသခံတွေကပြောပါတယ်ကရင်ပြည်နယ်ဖအံမြို့ကနိုင်ငံကူးလက်မှတ်ထုတ်ပေးရေးရုံးမှာနေ့စဉ်နိုင်ငံကူးလက်မှတ်စာအုပ်အုပ်ပေါင်း100ကနေ150ကျားအထိလာရောက်လျှောက်ထားသူတွေတိုးလာတယ်လို့တာဝန်ရှိသူတွေကပြောပါတယ်။ကရင်ပြည်နယ်ထဲမှာအလုပ်အကိုင်ခွင့်လန်းနေပါတဲ့အတွက်ထိုင်းနိုင်ငံကိုရွှေ့ပြောင်းသွားရောက်အလုပ်လုပ်ကင်သူတွေများပြားလာတဲ့အတွက်နေ့စဉ်ပိုင်းကနေအခုလအထိလျှောက်ထားသူဦးရေတိုးလာတာဖြစ်ပါတယ်။နှစ်ပေါင်း20ဝန်းကျင်မှာပြည်ပထွက်ပြီးတရားမဝင်အလုပ်ထွက်လုပ်ကြရာကနေ2015ခုနှစ်ကစပြီးထိုင်းမြန်မာနိုင်ငံရွှေ့ပြောင်းလုပ်တာအလုပ်ကင်ဆိုင်ရာ MOU တဘောတူညီမှုစာချွန်လွှာရေးထိုးပြီးတဲ့နောက်ပိုင်း MOU အစီအစဉ်နဲ့တရားဝင်တရားလုပ်ကင်တူတွေများပြားလာပါတယ်ဒါအပြင်ကိုရီးယားနိုင်ငံကလှုပ်တားခေါ်ယုံမှုတွေလည်းရှိလာနေတဲ့အတွက်နိုင်ငံကူးလက်မှတ်လျှောက်ထားသူများပြားနေတာဖြစ်တယ်လို့ရဲဦးတန်းစင်လင်းကပြောပါတယ်အရင်နှစ်တွေကနယ်စပ်မြို့တွေဖြစ်တဲ့ကော့တောင်တာချီလေးမြဝတီနဲ့ဖျားသုံးစုမြို့တွေမှာနိုင်ငံကူးလက်မှတ်တွေထုတ်ပေးမှုရှိခဲ့ပေမဲ့လက်ရှိမှာပြည်နယ်အနေနဲ့ဖန်အံမြို့တစ်ခုတည်းပဲထုတ်ပေးတာဖြစ်တဲ့အတွက်လာရောက်လျှောက်ထားသူများပြားနေရလဲဖြစ်တယ်လို့ရဲဦးတန့်စင်ကပြောပါတယ်အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘဗီဒူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်ဒီတစ်ပတ်အစီအစဉ်ကိုရနာခွင့်ပြုပါရှင်